Hello, Bilaba, Charo, Fondolo, Julian, Soy, Charo, Tita, Tene, Tishi Mata, Tene, Chong, Chop, Chop, I would call you to a Saudi Jane, later, Tatalo, Sajiano, Charo, Biganania, Tishi Mata, Tento. ကြောင်းပြများမိုဘိုင်းဖုန်းဟဝဲပိုင်း error တွေကိုကျွန်တော်တို့ပြုပြင်မယ်တက္ကနီကယ်တယောက်မှာရှိတဲ့အရေးရှင်းလေးတွေကိုကျွန်တော်ပြောပြချင်ပါတယ်နံပါတ်1တက္ကနီကယ် technology knowledge ဒီပညာပိုင်းဘဝတုဒ္ဒတနည်းအားဖြင့်အသိပညာကျွန်တော်တို့နံပါတ်2 repairing of vision skill အဖြေဝတ္တကျွမ်းကျင်မှုတနည်းအားဖြင့်အတတ်ပညာNumber 3 thinking skill တွေးခေါ်သုံးသပ်မှုစွမ်းရည်တနည်းအားဖြင့်ဂျပန်နိုင်ရှင်းပညာပေါ့ Number 4 having experience တွေးကြုံရှိခြင်းတနည်းအားဖြင့်တဘာရင်အထာသိပညာဒီလေးခုကိုကျွန်တော်တို့ရှေ့ကအားဖြင့်အရင်ရှင်းပြအောင်စီပူလေးလာလေ့ကျင့်ဖို့လိုပါတယ်ကျွန်တော် technical knowledge ကိုကျွန်တော်ဆက်သွားရအောင်Technical knowledge mobile phone နဲ့ hardware ဘိုင်းကိုကျွန်တော်တို့စာပြပေးမယ် technical တရားဟာပထမဆုံးလေ့လာရမှာ mobile phone hardware နဲ့ပတ်သက်တဲ့သိပညာပိုင်းတွေကိုကျွန်တော်လေ့လာရမှာဖြစ်ပါတယ်ဒီတော့ phone hardware ဆိုတာဘာလဲလွယ်အောင်ပြောရရင် phone တစ်လုံးရဲ့ဆောင်ကျဉ်ပေးရမယ့်လုပ်ငန်းတာဝန်တွေကိုကျွန်တော်ဆောင်ရွက်ပေးနိုင်ဖို့ဖွဲ့စည်းတည်ဆောက်ထားတဲ့ gain တွေဖြုတ်တက်ပြုလုပ်နိုင်တဲ့ service တွေက hardware ပါပဲဖုန်းတစ်လုံးရဲ့ hardware ဘိုင်းမှာပါဝင်တဲ့ service တွေကပါတယ်ဖုန်းတစ်လုံးရဲ့အပြင်ပိုင်း body cover touch ဒီဟာတွေစလို့ကျွန်တော်တို့ဖုန်းရဲ့ circuit ပိုင်း battery ပိုင်းဒါတွေကကျွန်တော်တို့နောက် surface mount ဘိုင်း component အစုံအားလုံးက hardware တွေပဲပေါ့နော်ကျွန်တော်ကင်တွယ်လို့ရတဲ့ဥစ္စာကို hardware လို့ခေါ်တာပေါ့ဒီတော့ကျွန်တော် knowledge ပိုင်းမှာရှေ့ကအားဖြင့်ဖုန်းလုံးရဲ့ hardware ပိုင်းအခေါ်အဝေါ်တွေကိုသိအောင်လုပ်ရမယ်ဥပမာ touch LCD USB speaker earpiece camera sensor phone camera power volume back menu home key earpod စတဲ့ဖုန်းလုံးရဲ့အပြင်ကမြင်ရတဲ့အခေါ်အဝေါ်တွေကအစလို့ကျွန်တော်တို့အတွင်းပိုင်း battery circuit နဲ့ component များစွာတွေပေါ့ဒီရင်အဲ့ဒီပစ္စည်းတွေတစ်ခုချင်းစီရဲ့လုံးဆောင်ချက်ကဘာလဲဒါကိုသိဖို့လိုပါတယ်ဒီရဲ့ LPC တွေဟာဘယ်လိုပျက်စီးတတ်တယ်လဲပျက်စီးရင်ရွှေရင်ဘယ်လိုအဲ့ဒါတတ်တယ်လဲပြီးရင်တက်လာတဲ့အဲ့ဒါကိုဘယ်လိုဖြေရှင်းမလဲဟုတ်လားဒါတွေကိုကျွန်တော်တို့သိထားမှာဖြစ်ပါတယ်ဖုန်းမှာ hardware အဲ့ဒါတစ်ခုဖြစ်လာခြင်းဟာဘယ် hardware ပစ္စည်းကြောင့်လဲကျွန်တော်တို့ဒါတွေကိုသိရှိနားလည်အောင်လေ့လာထားဖို့လိုပါတယ်နောက်ပြီးတော့ကျွန်တော်ပြုပြင်မဲ့တူးတွေဟီကန်အသုံးပြုပုံခဲကန်အသုံးပြုပုံ power supply အသုံးပြုပုံမီတာအသုံးပြုပုံဒီတခြားတူးတွေအသုံးပြုတွေဒါတွေကိုအကုန်လုံးဟာကျွန်တော်တို့အသိပညာပိုင်းမှာပါဝင်တဲ့အရာတွေဖြစ်ပါတယ် Okay ကျွန်တော်တို့ knowledge များဖို့စာဖတ်ပါတဲ့ဟုတ်လားကျွန်တော်တို့ဆရာကြီးပေါ့ Mr. Sai ပေါ့အမြင်ပြပြကျွန်တော်သိချင်တာပတ်စံတဲ့နော်ဟုတ်ပါတယ်ကျွန်တော်တို့မိတ်ဆွေက mobile service technical တယောက်ဆိုရင် mobile phone error solution နဲ့ပတ်သက်ပြီး knowledge များရှိဖို့လိုအပ်ပါတယ် mobile phone error တွေဖြေရှင်းတဲ့အခါမှာဘာမှမဟုတ်တဲ့ error တခုကလည်းမသိရင်အင်မတန်ခက်ခဲတတ်ပါတယ်သိတော့ရင်တော့ကျွန်တော်တို့ဝင်ငွေရတာပေါ့ဗျာဒါကြောင့်အတိအဝင်ငွေပဲဟုတ်လားများသိလေဝင်ငွေရဖို့အခွင့်အလမ်းများနေပါပဲတော့ knowledge ကိုယ်တိုင်လေ့လာပြီးရလာတာတွေရှိတယ်လို့သူတစ်ပါးစီကသင်ယူပြီးရလာတာတွေလည်းရှိပါတယ်စာဖတ်ပြီး knowledge ရှာတယ်လို့လောလောရင်းကလည်းကိုယ်ပိုင် knowledge ရှာပါတယ်စာဖတ်ဖို့နဲ့များလေ့ကျင့်ဖို့ကအင်တန်အရေးကြီးပါတယ်ဟုတ်လား Facebook account တည်တံ့လုပ်ထားပါphone service ဆရာတွေထဲမှာ error solution နဲ့ knowledge တွေ
ညဝေပေးတတ်တဲ့ဆရာတွေကိုကျွန်တော်တို့ CFAS လုပ်တာပါ error solution နဲ့ knowledge တွေရေးသားများဝေတဲ့ Facebook page တွေ group တွေကိုအကုန် join ဟုတ်လား like လုပ်တာပါကိုယ်ပိုင် page တို့မဟုတ် group လုပ်ပြီးတော့နေ့စဉ်ဖတ်မှတ်တဲ့အထဲကအရေးပါတဲ့ post တွေကိုကူးယူပြီးတော့ကိုယ့်ရဲ့ group ထဲမှာ page ထဲမှာထည့်ပြီးတော့လေ့လာပါကိုယ့်ရဲ့အသည့်ကိုလည်းသူတစ်ပါးကိုပြန်လဲမျှဝေပါဟုတ်လားကိုတက်တဲ့ပညာတွေကိုလည်းသူတစ်ပါးကိုပြန်လဲမျှဝေပါစာဖတ်တဲ့အခါသူတစ်ပါးကိုပြန်လဲရှင်းပြရင်ဘယ်လိုရှင်းပြရမလဲဆိုတဲ့စိတ်နဲ့လေ့လာပါကျွန်တော်တို့ဆရာပြောခဲ့ဘူးပါတယ်သူတစ်ပါးကိုများများသင်ပေးတဲ့သူဟာအသိပညာများများတိုးပါတယ်ဟုတ်လားကျွန်တော် group လေးကိုဖွဲ့ထားပါတယ်အဲ့ဒီရွေး channel တိစောက်ခဲ့ပါတယ်ကျွန်တော်ဖတ်ပြီးတော့နောက် group ရဲ့ mobile phone ဝယ်ပိုင်းနဲ့ပတ်သက်ခြင်းနဲ့ပတ်သက်ပြီးကျွန်တော်အရှိခံရှိတဲ့အရေးချင်းတွေကိုအကုန်လုံးရေးသားဖော်ပြထားပါတယ်ကျွန်တော်လေ့လာကြည့်ပါကျွန်တော်အခုဗီဒီယိုမှာလည်းပြောချင်တဲ့ပိုင်းလေးလည်းရှိပါတယ်အခုဒါကကျွန်တော်စောက်ရေးတဲ့ group ထဲမှာပါတဲ့ဥစ္စာလေးကိုပြောပြပြီးတော့ဟုတ်လားရှေ့ကံကိုပိုင်မှာအစင်းနေတဲ့အပိုင်းတွေကိုကိုယ်တိုင်တွေးခေါ်ပြီးဖော်ထုတ်နိုင်ပါပါကျွန်တော်တို့ YouTube နဲ့ကိုကဲကိုလည်းလွှတ်ထားလို့မရဘူးကိုသိချင်တာလိုချင်တာတွေကိုကိုကဲရဲ့ share ပါနဲ့ YouTube ရဲ့ share ပါမှာစိုက်ရပြီးတော့ရှာဖွေလေ့လာနိုင်ပါတယ်သိချင်တာလိုချင်တာအကုန်ရှာဖွေလို့မရခဲ့ရင်တော့အများဆုံးတွေ့နိုင်ပါတယ်ဟုတ်လားအဲ့ဒါတခုကိုဘယ်လိုပြင်လိုက်ဆိုတာထပ်အားကြောင့်ဒီလိုလုပ်ရတယ်လဲဆိုတာကိုသိအောင်လေ့လာမှပညာရမှာပါမောရင်အများနဲ့ဘယ်လိုလုပ်ရမလဲဆိုပြီးတော့တခြား service ဆရာတွေကိုမေးတာအဖြေတောင်းနေရပါလိမ့်မယ်နောက်တစ်မျိုးကကျွန်တော်တို့ repairing skill ကျွန်တော်လက်စာကောင်းခြင်းဟုတ်လားဖြုတ်တဲ့စွမ်းရည်ပေါ့ဗျာဟုတ်လားဘဝဘုံပြုပြင်တဲ့အခါမှာအဖြုတ်အတက်ကျွမ်းကျင်မှုကအင်မတန်မှအရေးကြီးပါတယ်ဟုတ်လားသိပေမဲ့မဖြုတ်တတ်ဘူးဟုတ်လားမဖြုတ်လည်းမဖြုတ်တတ်ဘူးတက်လည်းမတက်တတ်ဘူးဆိုရင်ကျွန်တော်တို့ခက်ခဲပါကျွန်တော် knowledge ဘိုင်းကဘယ်လိုလုပ်ရမလဲဆိုတာသိပေမဲ့လောက်တတ်ဖို့ကဟုတ်လားအရေးကြီးပါတယ်မလောက်တတ်ဘူးဆိုတော့ကျွန်တော်တို့ဝင်ငွေရမှာမဟုတ်ပါဘူးဒါကြောင့်သိဖို့လိုသလိုတက်ဖို့ကလည်းအရေးကြီးပါတယ်သိဖို့တော့စာဖတ်ပါတေယူပါလေ့လာပါတက်ဖို့အတွက်ကျွမ်းကျင်ဖို့အတွက်ကတော့ကိုယ်တိုင်လုံးမရပါမယ်ကိုယ်တိုင်ကောင်းစွာလေ့ကျင့်ရပါဖုန်းပြုပြင်သမားတယောက်ဖို့ဖုန်းတစ်လုံးကိုကောင်းစွာဖြုတ်တက်ယူနေတော့ဟုတ်လားအဲ့ဒါတော်တော်များများကိုဖြည့်ရှင်းနိုင်ပါဟုတ်လားဘက်ထရီမကောင်းလို့ဘက်ထရီလဲရမယ်ဆိုရင်ကျွန်တော်တို့နောက်ဖုန်းလေးခွာရမယ်ဟုတ်လားဒါလေးတွေကိုဘက်ထရီကအသေးဆိုရင်ဖုန်းဖွင့်ပြီးတော့ဖြုတ်လဲမှရတာလေမဖွင့်တတ်ဘူးဆိုရင်ကျွန်တော်တို့ body cover တွေမှန်ခွဲတာတွေချိုးတွေပြတ်တာတွေဒါတွေဖြစ်ပြီးတော့ကျွန်တော်တို့ရော်စရာတွေတော့ဖြစ်တတ်သေးတာပဲနော်ကျွန်တော် speaker မကောင်းလို့အတန်မထွက်တာအတန်အပ်တာအတန်တိုးတာမျိုးဆိုရင် speaker ကိုဖြုတ်လဲရတော့မယ်ဖုန်းကိုမဖွင့်တတ်ရင် speaker ဘယ်လိုလဲမလဲ earpiece မကောင်းတာကင်မရာမကောင်းတာ USB အောက်ရှမ်းမကောင်းတာအပေါ်ရှမ်းအောက်ရှမ်းဆက်သွယ်တဲ့အလဲကျိုးမကောင်းတာဒါတွေပေါ့အဲ့ဒါတကူဖြုတ်တတ်နိုင်ဖို့ဖုန်းတွေပိုင်းပစ္စည်းတစ်ခုခုမကောင်းတာ touch မကောင်းတာ LCD မကောင်းတာဒီလိုမျိုးပါဗျာဒါကတော့ဒီစာထဲမှာပါထားတဲ့ဥစ္စာဒါတွေကိုသိဖို့လိုပါတယ်လေ့ကျင့်ထားမယ်ဟုတ်လားကျွန်တော်တို့ဖုန်းတစ်လုံးမှာပါတဲ့အစိပ်ပိုင်းအကုန်လုံးဟိုတစားချင်းစီဖြုတ်ပြီးတော့စနစ်တကျမှန်ကန်အောင်ဖြုတ်တဲ့ပြန်လုံးတက်အောင်လေ့ကျင့်ထားမှာပါကျွန်တော်တို့ component တွေပေါ့ဗျာ circuit board ပေါ်မှာရှိတယ်capacitor resistor diode coil transistor ဒီလိုအကြီးသေးလေးတွေ socket USB နဲ့ချက်ကောင်းစင်းအိမ်စင်းထိုင် SDA SD အထိုင်စာရ circuit board တစ်ပိုင်းဒီအကုန်လုံးအဖြုတ်တဲ့ကျွမ်းကျင်နေအောင်နောက်ပြီးတော့ကျွန်တော်တို့ hegan ပေါ့နော် hegan လေးရဲ့အယူဆဒါလေးကိုကိုယ်တိုင်ယုံကြည်အောင်လေ့ကျင့်ထားဖို့လိုပါတယ်ဟုတ်လား customer ဖုန်းလာမှလေ့ကျင့်နေမယ်ဆိုရင်တော့အဆင်မပြေပါဘူးအယောစရာကပ်ပါလိမ့်မယ်လားပွဲမဝင်ခင်အပြင်ကကျင်းပဆိုသလိုပဲဟုတ်လားပါဝါတည်နေတဲ့ဖုန်းတွေနဲ့ချူတင်လေ့ကျင့်ထားဖို့လိုပါတယ်နောက်တစ်ခုကကျွန်တော်တို့ဂျမ်ပါဝါတွေကိုလိုသလိုအသုံးပြုတတ်အောင်လေ့ကျင့်ရမယ်စာကပြပေါ်မှာကိုလိုချင်တဲ့ point နေရာကိုဂျမ်ပါကြော်တတ်အောင်လေ့ကျင့်ထားပါမယ်နောက်တစ်ခုက digital meter အသုံးပြုတတ်ဖို့လည်းလိုပါတယ်လမ်းကြောင်းဘယ်လိုတိုင်းတာအမယ်ဖူးဘယ်လိုတိုင်းမယ်ဝိ
ဘယ်လိုရှာမလဲ connection ဘယ်လိုတိုင်းမလဲစတားတယ်ကွာချိုတင်ပြီးတော့တိုင်းတာလေ့ကျင့်ထားဖို့လိုပါတယ်အဖြုတ်အတက်တကယ်ကျွမ်းကျင်တဲ့သူက knowledge ဘိုင်းကိုလည်းလုံရင်းနဲ့ circuit ပြားပေါ်ကနေသင်ယူသွားလို့ရပါတယ်ဘာလို့ရမလဲစဉ်းစားနေတာတက်ကိုတန်တရားရှိတဲ့ component ကိုဖြုတ်ဆန်းလိုက်တာကအဖြေရှာမှန်ပါတယ်ဒီလိုလုပ်နိုင်ဖို့ skill ကအင်မတန်မှကိုအရေးကြီးပါတယ်ဒါဆိုရင်ကျွန်တော်နောက်ပိုင်းကိုနောက်ဗီဒီယိုမှာဆက်ပါမယ်ဒီနေ့ကတော့ဒီလောက်ပါပဲ